Alliance Auto Myanmar ရဲ့ Director အဖွဲ့ဝင် တူ ဦး ဖြစ် ပါတယ် ဗျာ ဒီ နေ့ ပွဲ ကတော့ ကျွန်တော်တို့ ဒီ Kia showroom အသစ် ကို မိတ် ဆက် တဲ့ ပွဲ ပါပဲ ဗျာ ဒီ Kia Motor အလုံ ရဲ့ ဟို Alliance Auto Myanmar ရဲ့ ဒီ အလုံ မျိုး နေမှာ ဖွင့်လှစ် ထားတဲ့ Kia showroom လေးကို မိတ် ဆက် ပေးတာ ပါ ဗျာ ဒီ နေ့ soft opening အနေနဲ့ ဖွင့်လှစ် ပေးထားတာ ပါ ဗျာ grand opening ကတော့ ကျွန်တော်တို့ ဒီ covid ကာလ ဟို ပြီးဆုံး လာနိုင်မဲ့ အခြေအနေနဲ့ ဒီ အစိုးရ ရဲ့ ဟို ကျန်းမာရေးနဲ့ ဟိုတင့်လော်မဲ့အခြေအနေမှာတော့ကျွန်တော်ပြန်လဲဖွင့်လှစ်ဖို့တော့ဟိုရည်စူးထားပါတယ်ဖြစ်နိုင်မယ်ဆိုရင်တော့ဟိုဒီ ချောက်မျိုးကိုအဓိကထားရအောင်ဖို့စဉ်းစားထားပါတယ်ပြီးတော့နောက်ထပ်လဲကီယာနေပြီးတော့ထပ်သွင်းလာမယ့်မော်ဒယ်လေးလည်းရှိပါတယ်ဒီနှစ်ကုန်ပိုင်းလောက်မှာအဲ့ဒါလေးလဲကြောင်းချပေးဖို့စဉ်းစားထားပါတယ်ပြီးတော့နောက်ထပ်လဲကီယာနေပြီးတော့ထပ်သွင်းလာမယ့်မော်ဒယ်လေးလည်းရှိပါတယ်ဒီနှစ်ကုန်ပိုင်းလောက်မှာအဲ့ဒါလေးလဲကြောင်းချပေးဖို့စဉ်းစားထားပါတယ်ပြီးတော့နောက်ထပ်လဲကီယာနေပြီးတော့ထပ်သွင်
အခုဒီနေ့19ရက်နေ့ကစပြီးတော့ကျွန်တော်တို့ soft opening အနေနဲ့ကျွန်တော်တို့ဖွင့်လှစ်ထားတာပေါ့လေအဲ့ဒီအတွက်ကိုကျွန်တော်တို့ကဒီဟို 10% down payment နဲ့ခုနှစ်နှစ်အရေးကြ plan ကိုလည်းကျွန်တော်လုပ်ပေးထားပါတယ်အဲ့ဒီမှာမှကျွန်တော်တို့3လတိတိ customer နေပြီးဆောင်ရမလို့ဘူးကျွန်တော်တို့ဘက်ကနေပြီးတော့ဒီဟာကို short ပေးတဲ့အနေနဲ့ကျွန်တော်3လတိတိကျွန်တော်တို့ကဟိုဒီ ban ကိုပေးဆောင်ပါမယ်ပြီးတော့ကျွန်တော်တို့ဟိုပြီးတော့ဟိုစီပေါချာပေါ့စီဖြည့်ခွင့်ကျွန်တော်တို့တသိန်းတိတိအဲ့ cashback လေးပြန်ပေးပါမယ်ပြီးတော့ကျွန်တော်တို့ဒီ expert ဆိုတဲ့ brand နဲ့တွင်းလာတဲ့ဟို car sticker ပေါ့လေအဲ့ car sticker ကိုလည်းကျွန်တော်တို့ဟိုကတ်ပေးဖို့ယူရထားပါတယ်ပြီးတော့ကျွန်တော်တို့ဟို insurance ကားတိုင်းမှာ insurance မဖြစ်နေလို့ဒီ the insurance ဝယ်တဲ့ကားတိုင်းပထမ15စီးကိုကျွန်တော်တို့ insurance ထည့်ပေးဖို့လည်းစဉ်းစားထားပါတယ်ဗျာဒီ19ရက်နေ့ကနေစပြီးတော့ဒီ15စီးတိတိပထမအုံဆုံးဝယ်တဲ့ customer 15ယောက်ကို15စီးတိတိကျွန်တော်တို့ဒီ offer တွေကိုလုပ်ပေးသွားပါမယ်ဗျာဒီ promotion နဲ့အတူဟိုရရှိအောင်လုပ်ပေးသွားမယ်ဗျာအခုရောင်းချတဲ့ကားအမျိုးအစားတိုင်းကိုကျွန်တော်လုပ်ပေးပါမယ်ဗျာအဲ Kia ချစ်တယ်ကျွန်တော်လည်း Kia ချစ်သူတယောက်ပါပဲဟို Kia ကားကိုလည်းဟို5မျိုးလောက်အထိဟိုကျွန်တော်စီးပူပါတယ်အဲ့တော့ဟို Kia ကိုလည်းဟိုယုံကြည်နဲ့ဝယ်စီးကြပါ Kia ရဲ့ဟိုလိလာပါမောင်းချီပါပြီးတော့ Kia ဒီ wall brand မှာကိုရီးယားထုတ်ပြီးမှကျွန်တော် wall brand မှာကျွန်တော်လည်းလက်ရှိ Kia စီးနေတာပါဆိုတော့ဟိုယုံကြည်ကြည်နဲ့စီးဖို့တိုက်တွန်းနေပါတယ်ပြီးတော့ Kia ရဲ့ပေးထားတဲ့ luxury facility နဲ့ကျွန်တော်တို့ဒီပေးရတဲ့ဈေးနဲ့ကိုတန်အောင် Kia အသွင်းပေးထားတာပါ Kia ပြုလုပ်ပေးထားတာပါအဲ့တော့ Kia ကိုစီးကြပါလို့တိုက်တွန်းနေပါတယ် Kia နဲ့ပတ်သက်လို့ဒီအလုံးမျိုးနဲ့မှာရှိတဲ့ကျွန်တော်တို့ Alliance Auto မြန်မာကိုတော့လာရောက်ပြီးတော့ဟို Kia ဝယ်ပေးဝယ်လို့ရတယ်ပြောပြင်ကျင်လည်းပြင်လို့ရတယ် service လည်းရှိတယ်အဲ့တော့ယုံကြည်နဲ့ကျွန်တော်တို့ Kia အလုံးကိုလာရောက်အားပေးကြပါမယ်